Garoja. Yarana Dea Yarana Tanga Yarana Biba Siadamado Yotemiano Lesomo Shiko Puzo Unio Malayo Dojato Puzwan Tapanama Sirana Tada Binya Uria Dojamiro Losia Downa Ato Moomati Miani Don Lake Bandolagon Doka Kate Chonging Abiet on Lake Bandolagon The Tonga Yakirida Cho Ya Ning Ya Ting Abiet on Lake Bandolagon Mimi Yoku Ato Sepia Batana Nyandi Lemian Zamenya Do Jisu to Ne Bando Niem Mount Bula Nanya di Pisi Mula Napia the Cock. Namo Tata Bhagavata Rato Tamatambuddhata Namo Tata Bhagavata Rato Tamatambuddhata Namo Tata Bhagavata Rato Tamatambuddhata Dea Nade Dea Atukte Dea Lela de Sura Mibi Kana Mashide Diane Athenian Tet Babulu no Shide Dia Sura I only Dwara Tab Pola de Kananga with Yoramo. Nyada Brinyasama, Anit Warate, or the Kananga go, Chibisu Lomapana. A leaking tongue say later, she may have put. A leaking tongue say later, a ping of Muid and missing and mean it. She lit in a cogon you of Jordan, no? As a Piena iron, the Jala. Ubatanam tattoo. You no good time, my poor Kananga with Chipichulo Hora. Sisi Mogamuna. You no could matake, mean the sick late. Chiadi, Peshimani, Lenon and Daching a Takela. No good take the bomb lavuna. A county hookela. Either near this a change. The big that she and the big that she the Chimuyavam. The way that she the new that she the Chimuyan. Chimu Maya Nyadra, the born in it, near the limiting Sabuna. Mamma la me in this age. Oh, near this in a mobuna. Near this age from our dear. Titi Joe Big way. Hello, city from Mogona. And I look better. I look better, Matija. Eh? Sandabo Mogona. The deep Sandia Liba Ma. Sit down no better than the deep time. Mobula. Kano better than the deep time. When I know better than the deep time.
ဓမ္မနုပ္ပတ္တရာသတိပဋ္ဌာန်တရား၄ပါးဒိဋ္ဌိရဲ့အားကောင်းတဲ့ပုဂ္ဂိုလ်စိတ်တ ानु ပတ္တနာရှုငေါဘူးလားဒိဋ္ဌိရဲ့အားကောင်းတဲ့စိတ်တ ानु ပတ္တနာရှုယာကအားကောင်းတဲ့ပုဂ္ဂိုလ်ကာနုပတ္တနာရှုတဏှာအားကောင်းတဲ့ပုဂ္ဂိုလ်ဝေဒနာနုပတ္တနာရှုပညာအားကောင်းတဲ့ပုဂ္ဂိုလ်ဓမ္မနုပတ္တနာရှုမြင်သိစိတ်ကြားသိစိတ်နားသိစိတ်စားသိစိတ်ထိသိစိတ်ကြံသိစိတ်အဲ့တော့ဒိဋ္ဌိဘယ်လိုဝင်တာလဲငါမြင်တယ်ငါကြားတယ်ငါနားတယ်ငါစားတယ်ငါထိတယ်ငါသိတာပေါ့အဲ့တော့ငါမြင်လားမြင်သိစိတ်မြင်သိတော့ငါပါရဲ့လားဩငါမပါဘူးကွယ်မြည်စည်းစိတ်ကတက်ကာယတော့တက်ကာယပဲဟုတ်တယ်ငါမပါဘူးဒိဋ္ဌိမပြောဘူးလားငါမြင်နေငါကဒိဋ္ဌိမြည်စည်းစိတ်ကတက်ကာယတက်ကာဒိဋ္ဌိဖြစ်ပြီမြည်စည်းစိတ်ဆိုတော့ငါပါသေးရလားဒိဋ္ဌိမပြောဘူးလားမြည်စည်းစိတ်ကြားစည်းစိတ်နားစည်းစိတ်စားစည်းစိတ်ထိစည်းစိတ်ကြံစည်းစိတ်ငါမပါဘူးငါမြင်တယ်ငါကြားတယ်ငါနားတယ်ငါစားတယ်ငါထိတယ်ငါသိတယ်ဆိုတော့တက်ကာဒိဋ္ဌိဖြစ်ပြီကဲမြင်တာငါမြင်တာလားမြင်သိစိတ်မြင်သိစိတ်ပါဗျာတဝိညာဉ်ထက်မြင်သိလို့ဖြစ်တယ်မဖြစ်သူနဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါအရှင်းလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာအရှင်းလို့မှတ်တာလူနဲ့မြမလားတင်ညာခံစားနေစစ်စောရာမှတ်နေစစ်စောရာသူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမကြည့်တာလူနဲ့ဇမလားနာမခန္ဓာ၄ပါးထေနာကလူနဲ့ဇမတွေ့တာကနာမခန္ဓာ၄ပါးတွေ့တာနဲ့ထေနာနဲ့ပိုင်းခြားဖို့မလိုလားညာတပရိညာဗျာရှင်းလားအညာတပရိညာမျက်စိအကြည့်ကငါဟုတ်ကဲ့ယူပိုင်ရောအရှင်းကငါဟုတ်ကဲ့ခန္ဓာဖြစ်ကြတော့ယူပိခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပိခန္ဓာပေါင်းမျက်စိမှာပေါ်တာဒါတိကာယလို့မဟောဘူးလားဒါဒိဋ္ဌိမကြုံလားအဲ့ဒါလိုတာကြိုးကြလားကဲမြင်သိစိတ်စဉ်းစားဖို့ကောင်းတယ်နော်လေ့လာဖို့မကောင်းဘူးလားမြင်ဆဲလူနဲ့ဇမာလားခန္ဓာ၅ပါးကြားဆဲမျိုးရတိုက်ပြီလားခန္ဓာ၅ပါးခန္ဓာ၅ပါးလို့သိရင်အဲ့ဒီခန္ဓာ၅ပါးတရားပေါ်မှာလူနဲ့ဇမာတက်တော်လို့အမှတ်မှအတိမှယူဆမှလည်းမပြောက်ဘူးလားအမှန်တိတော့အမှားပြောက်တယ်နော်သူတို့ဆိုတက်ကတိတိပြောက်တာပေါ့မပြောဘူးလားမြင်ပြီးတော့မပြည့်လားအပြည့်ကိုသိတော့ခိုင်နေမြဲတယ်လို့ယုံမလားတတ္တရာတိတိမပြောက်လားနောက်ခန္ဓာအစထုတ်တာသိတော့ဘဝပြည့်တယ်လို့ယုံမလားဥစ္စေရအယူမပြောက်လားခန္ဓာ၅ပါးတော့သိတော့တက္ကာတိတိပြောက်ပြီတတ္တရာတိတိဥစ္စေတိတက္ကာတိတိသောတာပန်ပေါ့သောတာပန်ဖြစ်ချမ်းသာစိတ်ကိုရပြီဘလို့ထိချမ်းသာတယ်လဲစီသေးဖို့မကောင်းလားအမေရိကန်တိုင်းပြည်တပြည်လုံးမှာရှိတဲ့ရွှေငွေကြောက်သံပရမယဆိုင်စပါတပြည်လုံးမှာရှိတဲ့ရွှေကြောက်သံပရမယနဲ့တမစ်တဖို့ရတဲ့အတိညာဉ်နဲ့လှဲနိုင်ပါမလားတပြည်လုံးမှာရွှေငွေတွေကြောက်သံဆိုင်စပါတွေမအုံတက်နေရလားမနာအောင်တက်နေရမသိအောင်တက်နေရလားဥနာသေးမလွယ်ဘူးတမစ်တဖို့ရတဲ့အတိညာဉ်ကအပေကလွတ်ရမနေဘူးလားဆက်ပြီးတော့ကြိုးစားသောတာပန်ကတရာဂံကအနာဂံယဟခိစ္စမပြီးဘူးလားပြီးပါပါဗျာကဲဒါကြောင့်လို့အမတန်ကြီးစုကြီးမှတော့ဧကမပဏိတမောဆရာတော်ဘုရားကြီးကတရားတိပုံနံပါတ်1သာဝနိစပုံနံပါတ်2ခဏသတိပေးလို့မဟောလားတရားတိပုံနံပါတ်1လူဗုဒ္ဓပုံနံပါတ်2မဟောဘူးလားတီးပြီးတော့သစ္စာတိလို့လှူတဲ့အလှူနဲ့သစ္စာမသိဘဲနဲ့လှူတာတူပါမလားမတူလို့သမှုတရားကြောင့်ဒုက္ခလို့မဟုတ်လားအဲ့ဒါသူများဒုက္ခကြောင့်ဒါကိုပုံညာပြီးသင်္ခါရတဲ့လေဒါနကုသိုလ်သီလကုသိုလ်ဘာကြောင့်မေတ္တာနာပြုတာလဲဘာကြောင့်သီလဆောက်တည်တာလဲ
လူချမ်းသာဖြစ်ခြင်းလို့နတ်ချမ်းသာဖြစ်ခြင်းလို့လှူတယ်သီလဆောင်ထိန်တယ်မပြောဘူးလားဒါပုံညာပြီးသင်္ခါရအဲ့ဒီပုံရိုက်တဲ့ကလူခန္ဓာနဲ့ခန္ဓာရတယ်လူခန္ဓာနဲ့ခန္ဓာရအိုနာတိလွတ်ကြလားအာသစ္စာချမ်းသာရှိဟုတ်ကြလားချမ်းသာရှိမဟုတ်ဘူးကွနော်သို့တော်စဉ်းစားကြရသစ္စာတရားခန္ဓာတရားပြိဿသုပ္ပတရားကိုဟောသူပြောသူမရှိဘူးပေါ့သစ္စာတရားဟောမဲ့ပုဂ္ဂိုလ်မရှိပြိဿသုပ္ပဟောမဲ့ပုဂ္ဂိုလ်မရှိခန္ဓာတရားဟောမဲ့ပုဂ္ဂိုလ်မရှိဘူးဆိုရင်ကိုလာတဲ့လမ်းဒါနမပြုရဘူးလားသီလမဆောက်တည်ရဘူးလားဒါနလည်းမသီလလည်းမဆောက်တည်ဆိုအပေထလန်းသွားပေါ့အဲ့ဒီဒါနကုသိုလ်သီလနဲ့လူဖြစ်ကိုမရနာဖြစ်တယ်ပါစတော့ရဒါနပေါ့လူဖြစ်တာသီလမလို့ရပြီဘူးလားလို့ရမယ်သစ္စာတရားဟောတဲ့ပုဂ္ဂိုလ်ခန္ဓာဟောတဲ့ပုဂ္ဂိုလ်ပြိဿသုပ္ပဟောတဲ့ပုဂ္ဂိုလ်ရှိရင်တေတရားငါမသိမနေဘူးကြိုးစားအထုတ်ပေါ်မှာကောင်းလားကြိုးစားအထုတ်ရမယ်နော်ကြိုးစားအထုတ်လို့တရားသိပြီဆိုတော့သိပြီးတော့လှူတဲ့အလှူသစ္စာမသိဘဲနဲ့လှူတာကလောဘကိလေသာသစ္စာသိရလှူတဲ့အလှူကမေဃသစ္စာအလောဘသစ္စာသိတဲ့ရှင်းတဲ့တရားနဲ့နေ့စဉ်နဲ့တကွနေရတာအဲ့ဒီရှင်းတဲ့ကလွတ်ချင်လို့ရှင်းတဲ့ကကြွချင်လို့လှူတယ်တန်းနေဆိုသမုဒယလားမေဃမေဃသစ္စာသိလို့လှူတာအဲ့ဒါစာကဝိဝတ္တဒါနမဟုတ်ဘူးလားဝိဝတ္တသီလဝိဝတ္တသမထဝိဇ္ဇာဥစည်းလို့လှူတာပညာဥစည်းလို့လှူတာတတိပညာတော့မဟုတ်ဘူးလားတတိပညာအဲ့ဒီသစ္စာပြည့်လှူတဲ့ပုဂ္ဂိုလ်ကလူခန္ဓာလူချမ်းသာရချင်တာနဲ့ချမ်းသာရချင်တာမြတ်မချမ်းသာရချင်လှူတာပုံညာပြီးသင်္ခါရအဲ့ဒီသင်္ခါရကြောင့်သင်္ခါပစ္စယဝိညာဉ်နဲ့လို့မဟုတ်ဘူးလားလူဝိညာဉ်နဲ့ဝိညာဉ်မြတ်မဝိညာဉ်လူခန္ဓာနဲ့ခန္ဓာမြတ်မခန္ဓာခန္ဓာမရဘူးလားအိုနာတိလွတ်ကြလားအာသစ္စာသမုဒယဒုက္ခပေါ့ဒါတော့တိလို့လူတော့ကမေကနိရောဓလို့မဟုတ်ဘူးလားခန္ဓာကလွတ်ချင်လို့လူတာကြွက်ချင်လူတာအဲ့ဒါမေကနိရောဓတာဝိဝတ္တဒါနလို့ခေါ်တယ်ဝိဇ္ဇာဉာဏ်ဥရှိတယ်အဲ့လိုလေ့လာဖို့မကောင်းလားတရားတိတို့ဖလောက်ပြချဲတာတယ်လေတို့တော့ကံမဝိပါကတာဝက်တရားကရှိတယ်ဝိပါကဝက်အကျိုးပေးကကျန်တဲ့ပုဂ္ဂိုလ်စားရမရှိဘူးတရားကတိထားတယ်တရားတိတော့ဖက်အောင်ဆင်းရဲတာလေအတိတ်ကသူပြီးတဲ့ဝိပါကဝက်ကမြည်လွတ်ပါမလားမလွတ်ဘူးငရဲပဝက်ကောအမြဲအဲ့ဒီဝက်ကရှိတယ်ရှိတော့စားဝက်နေမပြေမပြေ냐တော့လဲဒေါသဖြစ်သေးရလားအကြောင်းကျိုးသိတယ်နော်အကြောင်းကြီးတော့အကျိုးရည်ပုံတယ်လို့သိတော့ဒေါသဖြစ်ကြလားချမ်းသာတယ်ဟဲ့အဲ့ဒီအငဲ့ပြက်တာရေစင်ကနှစ်ပေါင်း20နှစ်ပေါင်း20ရှိတဲ့ကဝက်ကျွေးကကြည်သွားပြီဝက်ကျွေးကြည်တဲ့ကမိတ်ဆွေတယောက်ကထီတစောင်ပေးတာ300ပေါက်လာတာကဲအကုသိုလ်ဝိပါကဝကုံတော့ကုသိုလ်ကံလှည့်မလားဘုလားလောဘဖြစ်သေးရဲ့ဟောစာဝတ်အင်းမပြေတော့ကလည်းဒေါသဖြစ်ကြလားထီပေါက်ပြန်တော့ကလည်းလောဘဖြစ်ကြလားအဲ့ဒါအကြောင်းကျိုးသိတယ်ကြာသိတော့ပယ်တာကိလေသာဝင်ခွင့်ရတယ်အဲ့ဒါဘလောက်များအဲ့ဒါသိမှချမ်းသာတာအဲ့ဒါမသိရင်စားရမရှိရင်မဖြစ်ဘူးအငဲ့ခံတော့ခိုးဆောင်မှာတန်ငါမုတ်ဆုံးဆောင်မှာလာပြီဟောက်ပြန်လာပြီသိတဲ့ပုဂ္ဂိုလ်ခိုးပါမလားခန္ဓာကိုယ်ကအသက်ခံမတိလကိုမဆွဲဘူးကွယ်နာသဇာမိတိလကိုမဆွဲတော့ဘူးကြားလားသမုတ်စေရတိလရတဲ့ပုဂ္ဂိုလ်မြဲသွားပြီဗျသူတို့လဲလာဖို့မကောင်းဘူးလားစဉ်းစားတာလို့ကတော့ခေါ်တယ်မကြားသူကြားဘူးထမ်းမယ်တရားနာတယောက်တာတရားဆိုတာမှန်တာဟောရတာအမှန်သိရအမှားပြောက်တယ်ဆိုတာကြားဘူးရလားကြားဘူးတယ်ကဲခုဘုန်းကြီးကိုမမြင်ဘူးလားမြင်တယ်နော်အဲ့ဒါဘုန်းကြီးရှိတဲ့မြကာလပတ်လုံးကတော့ဘုန်းကြီးကိုမြင်နေတိတိတော့မပြုတ်တော့ဘူးတိတိပြုတ်တော့မှာမဟုတ်စဉ်းစား
Alors, les deux mieux de théâtre là. Théâtre là, maintenant, quoi là, c'est là, non? C'est mais. C'est là, 15 dit. Phong y là, au con là. Thiên đó phong y lo mà thiên là. Phú giả tuyên là phong y là au con là. Au con mới tuyên đấy. Thế là, phong y là miền nào là. Phong y là ba là. Phong y là nạc con là. Phong y là na là. Phong y là nạc khăn là. Phong y là toa là. Phong y là bà dẹ là. Phong y là mê dẹ là. Phong y là lệ phên là. Phong y là lệ gốc là. Phong y là chó là. Phong y là yên phép là. Phong y là bà khôn là. Phong y là lệ là. Phong y là khá là. Phong y là bóng là. Phong y là chỉ tờ lông. Phong y màတွေ့mà cái.အခုပြောတာမှန်တာဟောတာအမှန်ဒီအမှားပြောက်တယ်ဆိုတရားဟောလဲတရားမှမသိတာခက်တယ်ဟမ်ဘုန်းကြီးတွေ့တယ်လား32ခွက်တာသာတွေ့တယ်32ခွက်တာသာတွေ့တယ်အဲ့ဒါသမုဒိသစ္စာပညာချင်းပရမတ္ထသစ္စာဥခေါင်းလို့ထင်တော့ကန်ဆန်းကြည့်ဥခေါင်းတွေ့မလားမာရာတွေ့မလားနဖူးထင်လို့ကန်ဆန်းကြည့်နဖူးတွေ့မလားမာရာတွေ့ပါးထင်လို့ကန်ဆန်းကြည့်ပါးတွေ့မလားပြောတာတွေ့နှာခေါင်းထင်လို့ကန်နှာခေါင်းတွေ့မလားပြောတာတွေ့နားထင်လို့ကန်နားတွေ့မလားပြောတာတွေ့အဲ့ဒါလိုဆံပြားကခြီးပြားအရောက်ကန်ဆန်းကြည့်ခြီးပြားကဆံပြားအရောက်ကန်ဆန်းအနုလုံးဘုရုလုံးမာရာနဲ့ပြောတာတွေ့မယ်32ခွေထာသတွေ့သေးရဲ့တွေ့တာက32ခွေထာသလားမာရာပြောတာမာရာပြောတာနော်32ခွေထာသလည်းမတွေ့ဘုန်းကြီးလည်းတွေ့ဘုန်းကြီးမတွေ့လူကတွေ့ပါမလားလူမတွေ့နဲ့ကတွေ့ရတာဇမာကတွေ့တာဘာဖြစ်လို့မတွေ့တာမရှိဘူးဘာမရှိတော့ဘယ်လိုဆွဲမှလဲမရှိရင်အဆွဲဖြုတ်တာမဟုတ်လားအမှန်သိတော့အမှားပြောက်တယ်လို့မဟုတ်ဘူးလားကဲအမှန်သိပြီကွယ်32ခွတ်ထာသတွေ့သေးရလားတွေ့တာကအမှားတာပြောတာမာတယ်ပြောတယ်သိတာသူငါလားကာယဝိညာဉ်တဝိညာဉ်ထဲထိလို့သိလို့ဖြစ်ကြလားမဖြစ်သူနဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါမာတယ်လို့ခံစားတာပြောတယ်လို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာဝေဒနာလူနဲ့ဇမမပေါင်းဝေဒနာပဲတွေ့မာတယ်ပြောတယ်မှတ်တာသူငါလားသိညာခံစားနေစိတ်ဆော်တာမှတ်နေစိတ်ဆော်သူငါလားစေရနာဝေဒနာသိညာစေရနာ3ခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်ဘူးဤ၄ပါးပြည့်စုံတော့ထိတိစိတ်မဖြစ်ဘူးလားလူနဲ့မြမလားနာမခန္ဓာ၄ပါးနာမခန္ဓာ၄ပါးကာယအကြည်ကလူဟုတ်ကြလားမာမှုပြောမှုကလူဟုတ်ကြလားခန္ဓာဖွဲ့ကြတော့ယူပခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းအဲ့ဒါကိုမှတွေ့တာတရားကြောက်တော့ကိုမှရှောက်ကိုမှရှောက်တော့တရားတွေ့တယ်မဟုတ်ဘူးနော်လူတွေ့တာလားခန္ဓာ၅ပါးနဲ့တွေ့တာလားခန္ဓာ၅ပါးယမတွေ့တာလားခန္ဓာ၅ပါး32ခွတ်ထာသတွေ့တာလားခန္ဓာ၅ပါးခန္ဓာ၅ပါးချုပ်ကြည့်နိုင်တဲ့ရုပ်ပေါ့အမှန်သိပြီအဲ့ဒါယုံကြည်ဖို့လိုတယ်ဗျာယုံကြည်ဖို့လိုတယ်အမှန်သိပြီခန္ဓာပဲတွေ့တယ်ချုံးလိုက်နိုင်တဲ့ရုပ်နောက်ပဲတွေ့တယ်လူမတွေ့နဲ့မတွေ့မြမမတွေ့32ခုထာသမတွေ့ဘာကြောင့်မတွေ့တာမရှိဘူးလို့ယုံကြည်ဖို့မလိုဘူးလားယုံကြည်ရင်ရာဂဒေါသမောဟဖြစ်ပါမယ်ဖြစ်တော့ဘူးယုံကြည်ကြမ်းမှာစိတ်ဖြောင့်စွာနှင့်လွန်စွာအထုတ်နိုင်တဲ့ရုပ်ကိုဖြစ်ချုပ်ဉာဏ်ဤငါအင်နိုင်မေ့ရကြောင်းလို့မဟုတ်ဘူးလားမနစ်စာအထုတ်ညနေရတယ်လို့မဟုတ်ရှာတော့ဘုရားကြီးတက်ခွေရမဟုတ်လားညနေအထုတ်မနစ်စာရတယ်လို့မဟုတ်ဘူးလား
ကြာရင်9 ရက်နော်အခုတက်လာနေလည်းမတွေ့တစ်နှစ်ကြာလည်းမပေါ်3နှစ်ကြာလည်းမသိယုံကြည်မှုမရှိရှားလားယုံကြည်မှုမရှိဘူးစဉ်းစားသူတို့စိတ်ပုံလို့လေကဲဒိဋ္ဌိပြုတ်ပြီးဒါယုံကြည်ခြင်းသိပဲလို့မဟုတ်ဘူးလားသိပြီခန္ဓာကိုသိခန္ဓာသိတဲ့အတွက်လူဆွေဒိဋ္ဌိနဲ့ဆွေဒိဋ္ဌိဗျာပါဒိဋ္ဌိပြုတ်တာဗျာဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကာယကံနဲ့ပတ်သက်တဲ့အကုသိုလ်လုံးအောင်မလားပါဏာတိပါဒအဒိဏဒါနာကာတုသဆရာအဲ့တဲ့ကံနဲ့ပြုတ်အောင်မလားသေဃာဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်စီကံနဲ့ပတ်သက်တဲ့အကုသိုလ်မုသာဝါဒပိဋုဏဝါစာဖရုဒ္ဓဝါစာတန်ဖက်လာဝါစာပြုတ်မလားသေဃာဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်မနောကံနဲ့ပတ်သက်တဲ့အဘိဇာပြပါဒမိစ္ဆာဒိဋ္ဌိပြုတ်မလားကဲဒါကြောင့်ရှေ့ဆရာတော်သမတော်တွေတက်တာခိုးမှုကာမိတုမှုသာမုစ္စာကဲပြတ်ပါမှတ်ပါတော့တာပဲလေကွယ်ရှေ့ပြီးတော့ကြိုးစားမယ်ဆိုရင်ဓမ္မဒိဋ္ဌာကဲ့သို့မေဖရာကဲ့သို့သောတာပန်ကသရဂံကအနာဂံအနာယံကိစ္စပြီးမသွားဘူးလားဘယ်လောက်များအားရကြကောင်းလဲနော်အဲ့လိုစိတ်သိပုံမကောင်းလားလက်လာအဲ့ဒါလူရင်းချစ်တယ်ဒါတော့ဘာတွေလို့လဲအရှိနဲ့အတိနဲ့ထက်ရင်ကိုထင်ခဲ့တာတွေတွေ့အောင်မလားအရှိနဲ့အတိနဲ့ထက်ဖို့လို့တာနော်ကိုတွေ့တာလူနဲ့ဇမာလားနဲ့နေရောလူနဲ့ဇမာမတွေ့တာရှိလို့လားမရှိဘူးနေအောင်ပဲတွေ့တယ်ဒါညာတပညာဒါအမှန်သိပြီဆက်ပြီးတော့ကြိုးစားရုပ်တရားကြီးကိုပြန်စီစစ်ခိတိမိမလဲလာပေါ့ဘလို့လဲလာရမှာလဲကိဋ္တာဖြစ်တာမဖြစ်တာစီစစ်ပုံလို့ဥပမာအားဖြင့်အမျိုးသမီးလေးတယောက်အမျိုးသားလေးနဲ့ဘွားရေးဆုံးပြီးတော့အလင်းမြဖြစ်သွားကြတယ်ခွဲနှစ်ရှင်းနှစ်လောက်ပေါင်းသိစစ်စံပြီးတော့ဒါရီ5 ယောက်မွေးလာစားဝက်နေကမပြေအစာတွေကတိုးအလုတ်ကရော့အစာတွေကတိုးအလုတ်ကရော့လင်းများရင်တွေ့တော့ယောက်ျားလည်းလို့တော့ပင်မဲတော့ခံရင်းပြီးဥစ္စာပြုစဖိုးကမိဖို့အာကြီးတုံးတာမရလည်းမသုံးဘဲနဲ့အသုံးလို့ပြောတော့ခံရင်းတာမောင်ရင်ဖြင်းလို့အရှိန်ကကိုဝါတော့ကြည့်လူစားဦးဆက်ယောက်ကြည့်တယ်မလို့က9 ယောက်ဖြစ်သေးတာသူတို့စားတာကြည့်တာမောင်ဖြင်းလို့ခံရင်းတော့ရင်တွေ့ဝဲရတော့တာဟဲ့လင်းများကွဲတာချစ်လို့လားမုန်းလို့လားမုန်းလို့2 လ 3 လကြာပြီမိန်းမဘက်ကဆွေမျိုးယောက်ျားဘက်ကဆွေမျိုးမိတ်တင်ကဒီပြန်စစ်ကြအောင်ဟဲ့မင်းဘက်ကတာဝန်ယူငါယောက်ျားဘက်ကတာဝန်ယူမင်းရေလေပက်လေပြောရတာမင်းတို့ရင်တွေ့တာဘယ်တစ်ကြိမ်ရှိပြီအခုတစ်ကြိမ်ငါတို့4 ကြိမ်ရှိပြီကွအခုမှနေသားကြသွားတာမင်းတို့တစ်ကြိမ်တစ်ခါတော့သိခံအောင်ပါပါငါတို့4 ကြိမ်ရှိပြီအခုမှနေသားကြတာတစ်ကြိမ်တစ်ခါတော့သိခံမှာပေါ့မင်းတို့ထမင်းစားတာကရှာလေးကမကြိုက်ဘူးဘာဖြစ်လို့ကြိုက်တာလဲမတော်လို့ဗျာအခုလည်းမတော်လို့ဖြစ်တာတော့သိခံအောင်မှာအဲ့လိုရှိရေလေအောင်ပြောတော့ကပြည့်မသွားဘူးလားလင်းများပြင်ပြီးတော့မပေါင်းမိဘူးလားအဲ့တဲ့အမျိုးသမီးနဲ့အမျိုးသားမှာမုန်းစရာပါရင်ပြန်ပေါင်းလို့ရမရမုန်းစရာပါတယ်လားချစ်စရာပါမယ်အမျိုးသမီးနဲ့အမျိုးသားမှာချစ်စရာပါရင်တွေ့တယ်လို့ပြောတော့မရှိဘူးချစ်စရာကပါချစ်စရာမပါလို့ရင်တွေ့တာဟမ်ချစ်စရာပါရင်တွေ့ပါမလားမုန်းလင်မြတ်กว่าတယ်ဆိုတော့ချစ်လို့လားမုန်းလို့လားမုန်းစရာပါပြန်စစ်စရာလို့ရပါမလားမုန်းစရာမပါဘူးချစ်တာသူ့စိတ်ကလုတ်တာမုန်းတာချစ်တာသူ့စိတ်ကလုတ်တာအဲ့တဲ့စိတ်ကိုမြင်အောင်ကြည့်အဲ့တဲ့စိတ်ကိုမြင်ဖို့လုပ်တယ်စဉ်းစားဖို့မကောင်းလားအဲ့တဲ့စိတ်ကဘာနိတူတယ်လဲအိမ်မက်ပမာဏအိမ်မက်ထဲမှာရှိုးရလို့မဲ့တဲ့ပုံကိုယ်တွေမရှိဘူးလားသိတူပေါက်လို့မဲ့တဲ့ပုံကိုယ်တွေမရှိဘူးလားမနိုးခင်ကြစိတ်ကူးမရင်လားစိတ်ကူးရင်လားကွယ်အမေရိကန်ဒေါ်လာ3 သိန်းလောက်ပေါက်ကြည့်3 သိန်းစုလေကဲ
Manu can just text up for season tabula. Car pick up women, pick up a little machuya below, let the mother happy and the mother ha. Siguni. And they tell, fucking a no dollar. Go see good day, chickala. That the Geshilola Meshilola. Monks a cheat the 2 sigma chita. In me pamana. Nearly pamana. To a sheet at Yahogel. Elusina for Mogona. Throw so ye. Yaga daughter more people who did a la. A young chase a mapa, Mosa mapara, Yungela. Yungi, me and dang, Nick Banta dang. Jarden, Nick Banta dang. Senabo Mogona. Hey, the whole mata. Hey, Quimata. Oh, 6 movie, they are Manila de Boku. You will let me Nana Madi, 6 movie. Same Sohula. 6 Hula Kudola Akudo. What? Could you navy? Akudo it. Could you navy? Tuta wa Aria Tao, Tuta Ajani si de Boku. Giant the Dilo Mobula. The Koma Dala Atan. Quema Dala Atan. Adalu Jade Chief. Quema da duel. The Koma da duel. Oh, Adan. Sina. Edit Dantema, Adalu Jadeka. 6 Soja Ludiana. Chicha Ludiana. Moya Ludiana. Adan. Edit Danema 6 Soja, Nalung Twin. Mara bo. Adan Quema Dalo, Nalung Twin Mara. The Koma Dalo, Nung Twin Mara. Nung Twin Abula, a Wiza. Wiza Jong. Naturu Makani Puhe. Tinkaya. Was he Tinkaya? Zaka Piandora. Yori Raja de Yeme. Kaya Tinkaya. Tinkam Chipula. Tinkabisa Wunyane. Loga and any choke on Fedwa. Yemu Yazamule. Yazamu are Biolus Luella. Either got bear Luella. Let Huru Yabu Bear. Ravi. Ah, like. Tinkabisa Wunyane, Pewunyane, a Pewunya. As I look holy, I look the idea. Lulu, I look with Divaga. So you cannot look Lieutenant. As I can't look it. Nya look. Tenale Tenia Ludida. Tidi didi home home. Tenor of your tidi didi with 3 Miami. Tidi didi. Tenor Jenny demanded Matilla. Did a second bomb. The Giano did a la, Madro did. Temalo did a la Kaya Jibidi. Oh, Senano, Takaya Winyamo. The Winyan de Tilu Dilu Chicken. Maybe do not has adapted the Wirana Denya Siranamapan. Senano, Mare Lucandara, Lula Wirana. Nella Wirana. Yamala Wirana. Marelo Meta, Luna de Malatena. Candano says on a mesa, Tunga La Sirena. Wirana Denya Sirena, don't who pound on Namek and a labor magina. He labor piso ma titi de cheta. Senano, Gianla Petruida. The Marilo Mobula. Marilo Dida Kaya Winyan. Marilo Candara, Wirana, Mara Meta Denya. Candano says on a mesa, Sirena. Wirana Denya Sirena, don't who pound on Namek and a labor magina. As a titi de cheta, Namek and a labor piso ma. There. Go chain it. Jianga to the Timaga to the Tidi did so. The Didula. Get a little Tavia. Hello, the Twitter. Kaya a Gigale, Yogyamiabula. Madre Petuale Yogyamiala. Can I put a Ubicana Miala? Namicana live on a Ubicana. Oh, Tiago Goma Shakoma, Tiadu de Mobula. Luduida la Canabadu. Net with a la Canavadu. Yama with a la Canavadu. As a Diti took down. Diti took down. And next I look at Anetta, at a Disanani. Made this in it, Vidoka, Anetta, a sa, a nexa, a lay, Doka song, Anetta,
etta anetta etta ka nga anetta ka nga maဟုတ်ကဲအခုသိတဲ့စိတ်ကလေးကနေရုပ်ငါဟုတ်ကြလားစဉ်းစားနော်ယုံတစ်ခုတိုက်မှာပေါ်တာကာယအကြည်နဲ့ပထဝီဆိုတဲ့ထွက်တာပါနေတိုက်မှာထိတိစိတ်လေးပေါ်တာပေါ်ရင်တဝဉ္ဉဏ်ထဲဖြစ်ကြလားနာမခန္ဓာလေးပါတစ်စုံပြကာယအကြည်နဲ့မာစရပရိခန္ဓာဘရောယူပခန္ဓာမရလားနာမခန္ဓာလေးပါတဲ့ယူပခန္ဓာပေါင်းအဲ့ဒါသုတ်တန်ဤမရှင်းမနှောင်းအဘိဓမ္မာနည်းကထိလိုက်တဲ့တစ်ချိန်နဲ့၅ပါးတပြိုင်ထဲပေါ်တာတပြိုင်ထဲပေါ်တာအဘိဓမ္မာနည်းသူတို့သိဖို့မလိုဘူးလားညာတပရိညာပိုင်းခြားလို့သိပါအဲ့ဒီပိုင်းခြားမှလည်းလူလို့မထင်ဘူးလားတွေ့တာကလူလားခန္ဓာ၅ပါးနဲ့လို့မထင်လားတွေ့တာကနဲ့လားခန္ဓာ၅ပါးမြင်မာလို့မထင်လားတွေ့တာကမြင်မာလားခန္ဓာ၅ပါးကဲခန္ဓာ၅ပါးအမှန်သိပြီနော်လူဆွဲနဲ့ဆွဲမြင်မာဆွဲမပြုတ်လားအာတဝဒိဋ္ဌာတဝချုပ်ပြီကွယ်ဒိဋ္ဌာတဝချုပ်ရင်မြမကြီးလေးဖန်ဆင်းတဲ့ထားပြစံပိတ်သုံးတဲ့ဖန်ဆင်းတဲ့ယုံမလားဝိဇိကိစ္စမပြုတ်လားဒိဋ္ဌာတဝနဲ့ဥစ္စာတဝချုပ်တာသောတာပန်ကွယ်အတိနေပြုံစုလာသောတာအပွားနဲ့အပေမာသောတာပန်အဲ့လိုစီသေးပုံမကောင်းလားအဲ့ဒါတိတိပြုတ်ပြီနော်စိတ်ချလောက်ပြီရှေ့ကြိုးစားကြည့်ယုံနဲ့ပတ်တဲ့တရားကြီးကရူပတိတိရူပံဖောက်ပြန်ပြီးတော့မပြည့်ဝေဒနာခံစားပြီးတော့မပြည့်သိညာမှတ်ပြီးတော့မပြည့်စေရနာစစ်ဆော်ပြီးတော့မပြည့်ဝိညာဉ်နဲ့ခန္ဓာသိပြီးတော့မပြည့်ဒါဖြစ်ဖြစ်တွေ့တယ်နော်စဉ်းစားပေါ်မကောင်းလားကဲအဲ့ဒီလိုအနိစ္စတွေ့တဲ့အချိန်ခန္ဓာ၅ပါးတွေ့သေးရခန္ဓာ၅ပါးတွေ့တဲ့ကလူနဲ့သမတွေ့သေးရညာတပညာအနိစ္စဒုက္ခအနတ္တတွေ့တဲ့အခါမှာခန္ဓာတွေ့သေးရတိရဏပညာပွားလို့သိတာအနိစ္စဒုက္ခအနတ္တကိုဆုလိုက်တော့ဖြစ်ပြလို့မဟုတ်ဘူးလားအာသစ္စာလဲချမ်းသာတဲ့တရားလားရှင်းတယ်တရားအခုခန္ဓာရတဲ့ပုဂ္ဂိုလ်နေရှိတဲ့မြတ်ရရှိတဲ့မြတ်ချမ်းသာတဲ့တရားနဲ့နေရတာလားရှင်းတဲ့တရားနေရရှင်းတဲ့တရားနဲ့နေရတာရှင်းတယ်လို့တကယ်သိတဲ့ပုဂ္ဂိုလ်တေခန္ဓာမျိုးရချင်သေးရလားမရချင်ဘူးဆိုတော့ခန္ဓာရတဲ့အလုပ်ကိုလုပ်ပါမယ်မလုပ်တော့ဘူးတိတော့ပေတော့တာနော်တိပေလို့မဟုတ်ဘူးလားရှင်းတယ်လို့တိကြတဲ့ကလူချမ်းသာလို့နှလုံးသွင်းမှားတာနဲ့ချမ်းသာလို့နှလုံးသွင်းမှားတာမြမချနှလုံးသွင်းမှားတာအဝိဇ္ဇာမချုပ်ဘူးလားရှင်းတယ်လို့တိတာဝိဇ္ဇာကွာအော်တမ္မာတိလို့မဟုတ်ဘူးလားတဲ့လူချမ်းသာနဲ့ချမ်းသာကအဝိဇ္ဇာဒုက္ခသစ္စာလို့တိတာကတမ္မာတိကဝိဇ္ဇာဝိဇ္ဇာဆိုတာအလင်းရောင်ပေါ်တော့အဝိဇ္ဇာတိဟုသောအမှောင်မပြောက်လားအလင်းရောင်ပေါ်တော့အမှောင်ပြောက်ပြီနော်အမှောင်ပြောက်တော့မှန်တဲ့တွေ့တော့တာပဲရှင်းတယ်ဟောခန္ဓာရှိတဲ့ပုဂ္ဂိုလ်ခန္ဓာရတဲ့ပုဂ္ဂိုလ်မရှင်းဘူးလားရှင်းပါဘူးနောင်တမန်တဲ့ခန္ဓာမျိုးရချင်သေးရလားလက်ရှိခန္ဓာမတွေ့တာဘူးလက်ရှိပါမတွေ့တာနောင်ခန္ဓာတောင်းတာအောင်မလားမတောင်းတာတော့ဘူးနော်တိတော့မပယ်လားကဲဒုက္ခသစ္စာတိတော့ကဘဝိဇ္ဇာမချုပ်ဘူးလားတဏှာလာသေးရလားဥပါဒံလာသေးလားကိလေသာဝမချုပ်လားကိလေသာဝချုပ်တော့ကာမဝကမချုပ်လားကာမချုပ်နော့ခန္ဓာလာအောင်မလားဝက်သုံးပါးမကြွက်လားနိဗ္ဗာန်ဗျအဲ့ဒီနေရာရောက်အောင်လုပ်ကြအဲ့လိုသိအောင်လို့တရားဟောတာပြီးမှပင်တယ်မသိပင်နေမှာလေလားစောက်ကလည်းကြည့်မယ်မထင်သစ္စာဖွက်ခေါင်းလည်းရမယ်မထင်ခန္ဓာဖွက်ခေါင်းလည်းရမယ်မဟုတ်ဘူးစောက်ထဲမှာပါတယ်မကြည့်ကြဘူးကြည့်ကြအဲ့ဒါသိဖို့လို့တယ်လက်တွေမြစ်တွေအပြင်ပြောရအောင်ဆိုအဲ့ဒါအဖေမိပါမွေးတဲ့မျက်စိနဲ့ကြည့်လိုက်ထွေးခံမြင်တယ်မပြောဘူးလားပြောပါဘူးထွေးခံအဲ့ဒီမျက်စိနဲ့ကြည့်ထွေးခံမယ်ဘယ်လိုမှဖြောက်လို့မရဘူးဘုရားပြောတော့ဝိဇ္ဇာမြင်လုံးတက်ကြည့်တော့ထွေးခံကိုမြင်တာလားအရှင်းကိုမြင်ရှင်းမြင်နေစဉ်းစားနော်အဖေကမွေးတဲ့မျက်စိနဲ့ကြည့်တော့ထွေးခံပေါ့ဝိဇ္ဇာမြင်မှတက်ကြည့်တော့
အစင်းစဉ်းစားဖို့မကောင်းလားထွေးခံလို့မထင်ဘူးလားလင်းတဲ့ကန်စားကြည့်ထွေးခံတွေ့ရလားမာတာတွေ့အဲ့ဒါသူများမေးရမှာလားကိုတွေ့တာမာတာပထဝီမာလို့သိတာလေးကကာယဝဉ္ဇဉ်ကနံတရားမရလားမာတာကယုတ်တရားမရလားနဲဟုတ်နှစ်ပါးထွေးခံလားနဲ့နေနဲဘွဲတွေ့တယ်နော်ဘာကြောင့်ထွေးခံမတွေ့တာလဲမရှိလို့ယုံကြည်ရဲ့လားကဲထားလိုက်လင်မယားနှစ်ယောက်အိမ်ထောင်ပြုလို့သားမွေးလာသားယောက်ရခဲ့4ယောက်ဆက်မွေးလာနှစ်ချာနှစ်ကြာဦးဆုံးသားကိုပါဦးပထမဆုံးမွေးတဲ့သားပါဦးဒုတိယသားကိုပါအောင်တတိယသားကပါမောင်စရုထကပါထွေးအဲ့ဒါပါဦးတို့ပါအောင်တို့ဘာမောင်တို့ဘာထွေးတို့မွေးတွေကပါလာလားမိဘကပေးတာလားမိဘကပေးတာပါဗျာယုံရဲ့လားယုံတယ်နော်အဲ့ဒါယုံတာဟာအဲ့ဒါဘာဦးလို့ဆွဲတဲ့ပုဂ္ဂိုလ်သာယုံရင်ဘာဦးလို့ပြောက်အောင်ဘယ်လိုရှုမလဲဘာဦးရှိသမျှတော့ဆွဲပါကွာဘာအောင်လို့ရှိရင်ဆွဲမှာဘာမောင်ရှိဆွဲမှာဘာတူဆွဲမှာအဲ့ဒါအဆွဲဘယ်လိုလုပ်ဖြုံးမလဲဒါအလုပ်ပြီးနေတာဘယ်လိုဖြုံးမလဲစဉ်းစားစဉ်းစားနော်ကဲဘာဦးလို့မထင်ဘူးလားရှိတယ်လို့မယူလားဖျားပေးတဲ့ဝိဇ္ဇာမြင့်ထံကိုတက်ဘာဦးမြင်တာလားအရှင်းကိုမြင်တာရှင်းကိုမြင်တာနော်ဘာအောင်ကိုမြင်တာလားအရှင်းကိုမြင်တာဘာမောင်ကိုမြင်တာလားအရှင်းကိုမြင်တာဘာထွေးကိုမြင်တာလားအရှင်းကိုမြင်တာကဲထင်တာလည်းမတွေ့ပါကဟဲ့တွေ့တာကအစင်းကဲဘာဦးလို့မထင်ဘူးလားရှိတယ်လို့မယူလားလင်းနဲ့ပုတ်ကြည့်ပုတ်ဘာဦးလားအတန်လားယုံရလားစိတ်ကတော့ဘာဦးလို့မထင်လားလင်းနဲ့ပုတ်ကြည့်တော့အတန်ပဲကြားတယ်နော်ဘာဦးလားအတန်ဘာအောင်လားအတန်ဘာမောင်လားအတန်ဘာထွေးလားအတန်ပြင်းညက်ပြမပန်းချဖို့လို့အတန်ကပြမဘာဦးကပြင်းညက်အတန်ကပြမဘာအောင်ကပြင်းညက်အတန်ကပြမဘာမောင်ကပြင်းညက်အတန်ကပြမဘာထွေးကပြင်းညက်ဆိုတာသမုတ်တာရှိတာမဟုတ်ဘူးအတန်ကပြမသူကရှိတယ်ဘယ်ပုံရှိတာလဲကြားပြီးမပြည့်လားအနိစ္စအနည်းနည်းရှိတယ်ဒုက္ခနဲ့အနတ္တနဲ့ရှိတယ်ဘာဥထင်းလို့နဲကြည့်ဘာဥတွေ့မလားအနဲ့တွေ့ဘာအောင်ထင်းလို့နဲကြည့်ဘာအောင်တွေ့မလားအနဲ့တွေ့ဘာမောင်ထင်းလို့နဲကြည့်ဘာမောင်တွေ့မလားအနဲ့တွေ့ဘာတွေ့လို့နဲကြည့်ဘာတွေ့တွေ့မလားအနဲ့တွေ့အနဲ့ကပရမတ်ဘာဥကပြင်းညအနဲ့ကပရမတ်ဘာအောင်ကပြင်းညအနဲ့ကပရမတ်ဘာမောင်ကပြင်းညအနဲ့ကပရမတ်ဘာထွေးကပြင်းညဆိုရှိတာမဟုတ်ဘူးပရမတ်ကရှိတာဘယ်ပုံရှိတာလဲအနိစ္စမမြဲတဲ့အနေနဲ့ရှိတယ်အနိစ္စမမြဲခြင်းတရားဒီချမ်းသာတဲ့တရားလားဆင်းတဲ့တရားဆင်းတဲ့နဲ့ရှိတယ်အဲ့ဒီဆင်းတဲ့တရားကိုပိန်သူရှိရလားတတ္တဝအလိုတို့လက်တယ်လားအကျက်တို့ပါရလားအနတ္တအနေနဲ့ရှိတယ်အနိစ္စဒုက္ခအနတ္တအနေနဲ့ရှိတယ်ရှိသေးဘမကောင်းလားဘာဦးလို့မထင်ဘူးလားရှိတယ်လို့မယူလားဖျားပေးတဲ့ညံလေးနဲ့ကန်စမ်းကြည့်ဆံပြားကခြီးဖြားရောက်ကန်စမ်းကြည့်ဘာဦးတွေ့မလားမာတာတွေ့ဘာအောင်တွေ့မလားမာတာတွေ့ဘာမောင်တွေ့မလားမာတာတွေ့ဘာထွေးတွေ့မလားမာတာတွေ့မာတာပထဝီတဏှာဖြစ်ပြော့တာမတွေ့ဘူးလားဘာဦးတွေ့မလားပြော့တာတွေ့ဘာအောင်တွေ့မလားပြော့တာတွေ့ဘာမောင်တွေ့မလားပြော့တာတွေ့ဘာထွေးတွေ့မလားပြော့တာတွေ့မာရာပြော့တာပထဝီ
ကဲဆက်ကြည့်တော့မာရပြောတယ်သိတာကာယဝိညာဉ် तू ကနံတရားမရလားမာရပြောတာယုတ်တရားမရလားနံနှစ်ပါးကဲဘာအောင်ဘာဥလားနံနေရောဘာအောင်လားနံနေရောဘာမောင်လားနံနေရောဘာထွေးလားနံနေရောဩနံဥပတွေ့တယ်ဘာဥမတွေ့ဘာအောင်မတွေ့ဘာမောင်မတွေ့ဘာထွေးမတွေ့ဘာဖြစ်လို့မတွေ့မရှိဘူးဒါယုံကြည်ဖို့မကောင်းလားယုံကြည်ရင်ကဲဒိဋ္ဌိမပြောဘူးလားပြောပြီတွေ့တဲ့မာရာနဲ့ပြောတာကလည်းမာပြီးရင်ဖောက်ပြန်ပြီးတော့မပြည့်လားပြောတာကလည်းဖောက်ပြန်ပြီးတော့မပြည့်လားနေဆာလားအနိစ္စအနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာရှင်းတာပဲတွေ့တယ်နော်ဒါအမှန်တွေ့တယ်အတိနဲ့ရှိတဲ့တရားနဲ့ထက်သွားဖို့လိုတယ်လို့မောဘူးလားရှိတဲ့တရားနဲ့အတိနဲ့ထက်သွားဖို့လိုတာနော်ကိုတွေ့နေတာရှင်းတဲ့တရားတွေ့နေတာမမှန်ဘူးလားကဲရှင်းတယ်လို့သိတော့လိုချင်သလားရှင်းတယ်သိတော့မပယ်ရဘူးလားရှင်းတော့သိလိုက်တဲ့တစ်ချိန်တည်းလိုချင်တဲ့တဏှာလားမလားသာပေးလို့ပြောတာလားဟုတ်မလားရှင်းတယ်လို့သိတာတစ်ချိန်တည်းလားကိုမလားတော့အဲ့ဒါကြောင့်မြတ်စွာဘုရားရှင်ဟောတဲ့တရားမောဆရာတော်ဘုရားဟောတဲ့တရားအနုပါဒနိရောဓတဏှာကမလာဖဲနဲ့ချုပ်တာနေယုတ်ကရှိရာကချုပ်တာဥပါဒနိရောဓတဏှာဥပါဒံကမလာဖဲအနုပါဒနိရောဓတဲ့တိတော့ပယ်တယ်လို့မဟုတ်ဘူးလားရှင်းတယ်တိတယ်မလာဘူးချမ်းသာတော့ဆိုရောက်လာတော့တာလိုချင်ပြီရှင်းတယ်ဆိုတော့မလိုဘူးကြားလားအဲ့လိုတိတော့ခန္ဓာရတဲ့အလုံးလုံးအောင်မလားဟောကဒီကကိုယ့်ကိုအယုတ်တာနဲ့တာဖြစ်အပုတ်ရတွေ့တဲ့စကားမျိုးပြောကြည့်အဲ့ဒီခန္ဓာဘက်ကိုညင်လှည့်တဲ့အခါသစ္စာဘက်ကိုလှည့်တဲ့အခါစိတ်ဆိုးမလားလွယ်ပြီညာအဲ့ဒါအလုံးအဲ့ဒါလို့ဆရာကမပြောမဟုတ်သိပါမလားမသိပါဘူးငုတ်တုတ်ထွင်ခြင်းတို့ဘယ်လိုသိမလဲသိပါဘူးတဲ့ပါနာကြီးကမထိုးပြီနာခါနာလာဟောမှာတန်ချောင်းနဲ့နာကြီးနဲ့ရန်တွေ့နေတာမထိုးနေပြီကြားရလားအဲ့လိုလေ့လာမှာလေ့လာကြဒါကြောင့်မလို့နှလုံးသွင်းမှန်တယ်နဲ့မှားတာဆရာမှားနေတွေ့တွတ်တွတ်လေပြီဆရာမှန်နေတွေ့မှာဆက်စားမယ်ဥပါတိတ်တန်နဲ့ကောလိယကိုထောက်သိဉ္စာရှင်မနေတာ6နှစ်ကြာသွားတယ်တရားမပေါက်ဘူးအဲ့ဒါကတရားမပေါက်တော့မိနဲ့ငါတွေကညင်ထင်းတယ်ကွာဟောကယောဂီဆွေးနေမယ်တရားထုတ်တော်တော်လူကလည်းအများကြီးသွားဆွေးနေတယ်သူတို့သိတာထက်မပိုဘူးရဟန်းတော်တွေဘက်ကိုဆွေးနေကြည့်သူတို့သိတာထက်မပိုဧကံမုတ်ကြငါတို့ဆရာသူ့ကိုယ်တည်းကသိပုံမကြဘူးတဲ့ဝေဖန်ပြီးကြားရလားတရားထုတ်တော်ဝေဖန်တာငါတို့ဆရာကြီးကသိပုံမကြဘူးတဲ့ခွင့်တောင်းပြန်မယ်ခွင့်တောင်းပြန်ရတော့ပြန်လို့သုံးမင်လောက်ရောက်တာကလဲလင်းနဲ့ခွာတွေ့ရှေ့ခက်ကကားလုတ်တယ်လူလည်းမွေးသေးဘူးလှဲလုတ်တယ်လူလည်းမွေးသေးဘူးချီရင်ခက်မြင်းခက်နွားဦးတယ်မြင်းဦးတယ်နဲ့သွားတာဒီလမ်းနေစိတ်ဘင်းမပေါ်သေးဘူးလဲလင်းနဲ့ခွာတွေ့ကဲမင်းနဲ့ငါနဲ့ပူတွဲနဲ့ချင်းကုန်တယ်မင်းကလေဝဲကိုလိုက်ငါလေးရလိုက်မင်းတရားထူရရင်ငါ့ကိုဟောမယ်ငါရရင်မင်းကိုဟောမယ်တတိကဝတ္တိသွားတယ်တယောက်ကလေးရဘက်ကသွားတယ်ဥပါတိကရာကျိုးအမျိုးအဝင်ခံမှာပိစဝိငါဥအရှင်ကွန်းတင်ညာဝက်ပါဗတ္တိယမဟာနံရှင်အတ္တဇိရဲ့ဆွမ်းခံအလှဲ့တပါးဆွမ်းခံရင်ဖျားပါ6ပါးစားလို့တယ်တရားဟောလည်းမပြည့်ဆွမ်းခံလည်းမပြည့်သူအိမ်နေတိတ်ခါမြင်ပြီဥပါတိကဒီကဲမုတ်ကတဲကိုတော့ဝမ်းထဲမှာတရားရှိတယ်မေးရမလားမမေးရဘူးလားငါမေးနေရင်ဆွမ်းခံတော့ကြာငါအပြည့်ဖြစ်မယ်မမေးစကြောင်းသူ့နောက်က10တောင်12တောင်กว่าလောက်မလန့်မကန့်လိုက်သွားတယ်မြို့ထဲကဆွမ်းကိစ္စတွေပြီးတော့မြို့ပြင်ထွက်တဲ့ခါကျတော့2ပါလုံးလောက်กว่าမှာရှေ့ကစီရက်ပေါင်းဖျားရက်ပေါင်းဥဒိတ်ရှိခိုး
မြို့မဝင်ခင်ဆွမ်းကမြို့မဝင်ကရှင်ပြဧကရိတိခါမြင်တယ်ဝမ်းထဲမှာတရားရှိတော့တပည့်လိုစားတယ်အရှင်ဖျားဖေတရားတွေအထုတ်တယ်ခန္ဓာတို့အာနာတို့ဓာတ်တို့သစ္စာတို့ပရိစ္ဆေသုပ္ပတရားတွေငါအထုတ်တယ်အရှင်ဖျားဆရာကဘယ်လိုလဲအဖဂေါတမမြတ်စွာဘုရားဆရာကဘုရားဖြစ်နေပြီအဲ့လိုဆိုတပည့်လိုတရားလေးနာစမ်းပြစီဗျာဟောပေးစမ်းပါငါရှင်တရားဟောဖို့ရငါယဟန်ကိစ္စပြီးတာတဲနေ့ပါ9နှစ်မြောက်သွားပြီတဲနေ့ပါခဏင်းရောက်သွားပြီတဲ့ယဟန်ကိစ္စသူ့တို့ကိုပြီးသွားပြီဟောဖို့ရသူတကလိုသေးတယ်ငါအကျေတဝက်မဟောနိုင်ဘူးအရှင်ဘုရားတုတ်တို့ဘီးတို့တရာတို့တပည့်တို့မလိုဘူးအနစ်တလုံးထင်ရင်အကျင့်ကိုပဲဟောအကျေပဲဟောအနစ်တလုံးထင်ရင်ကျင့်တတ်ပြီအကျင့်မဟောအကျေပဲဟောတယ်အဲ့ဒီကမှအရှင်အတ္တဇိယဟောတယ်ယေဓမ္မဟိတုပ္ပပါဝတေတံဟိတုံတထာကတောအာဒီသစ္စာယောနိယောတောဧဝံဝါဒီမာသမနောရှင်အတ္တဇိယဟောတာသူကာထာမဆုံးဘူးယေဓမ္မဟိတုပ္ပတေတံဟိတုံတထာကတောအဟအရှင်ဖျားရက်တော့မောတယ်တပည့်တော့အကုန်လုံးသိပြီတဲ့နာတဲ့ပုဂ္ဂိုလ်ကကာထာမဆုံးရက်နေရတာကွာဟောတဲ့ပုဂ္ဂိုလ်ကအားရပါရသောတာပတိသောတာနှမီးနဲ့တိစ္ဆာသမဏေ6နှစ်ကြာတယ်6နှစ်တမိတဖို့မရဘူးတမီးနဲ့သောတာပန်ဖြစ်သွားတာဆရာကလည်းမှန်တရားကလည်းမှန်ကိုကဉာဏ်လည်းကောင်းတော့ပွင့်သွားလို့လားအရှင်သာရိပုတ္တရာအင်မတန်ဉာဏ်ကောင်းတာရှားမှားတော့ဘယ်လိုမှမရကိုလုတ်တဲ့အလုပ်ဟာမှန်တယ်လားမှားလားလို့ဘုန်းကြီးဟောတာနဲ့ပြန်ပြီးတော့မှထီပေါက်စင်တက်လို့တက်ကြအောင်နော်ဟုတ်တယ်လားမဟုတ်ဘူးလားမှန်တက်ကြအောင်ဗျာစဉ်းစားဖို့အဲ့လိုစိတ်သိပုံမကောင်းလားတွေ့တဲ့တရားတွေဟောရတာဗျာတွေ့တဲ့တရားဟောရတာအဲ့လိုစိတ်သိပုံမကောင်းဘူးလားလဲလားအဲ့ဒါသဘောပေါက်ဖို့လိုတယ်တောင်ပြင်းညက်ပရမတ်ပိုင်းခြားဖို့လိုတယ်နိဗ္ဗာန်ကိုပရမတ်ကဖုံးနေတာမမြင်ရဘူးနိဗ္ဗာန်ရှိတယ်ပရမတ်ကဖုံးထားတယ်မမြင်ရဘူးပရမတ်ကိုပြင်းညက်ကဖုံးထားတယ်ပရမတ်ကိုပြင်းညက်ကဖုံးတာအဲ့ဒါအဖုံးထားရင်ဥပမာဟင်းနေချစ်တဲ့ကဖုံးထားမယ်အထိတ်မှာဖိုင်ရှိတယ်လို့အဖုံးပုတ်ထားရင်မြင်ပါမလားဖွင့်ကြည့်မမြင်ရဘူးလားအဲ့ဒါဖွင့်ကြည့်ဘလို့လားကဲပရမတ်ကိုပြင်းညက်ကဖုံးတယ်နိဗ္ဗာန်ကိုပရမတ်ကဖုံးတယ်အဖုံးလေးဘယ်လိုဖွင့်မလဲဘယ်လိုဖွင့်မလဲကြာဘူးနာဝါမရှိတော့မသိပြီစဉ်းစားတော့မှဖွင့်ပြလိုက်တာစဉ်းစားဖို့မကောင်းလားလေ့လာကြအခုဘုန်းကြီးပြောတာဟောတာမြင်တာလားကြားလားကြားတယ်ဆိုတာနားအကြည့်ရှိဘူးလားရှိပါဘူးဒါကဘုန်းကြီးကအတန်နဲ့မတက်လားကြားသိစိတ်လည်းမပေါ်လားပေါ်ပါတယ်ဗျာလူလားကြားသိစိတ်နဲ့လားကြားသိစိတ်မြမလားကြားသိစိတ်ကြားသိစိတ်ကနံတရားမရသောတာအကြီးနဲ့အတန်ကယုတ်တရားမရနံအောင်နှစ်ပါးနံအောင်ပဲတွေ့တယ်နော်လူတွေ့တာလားနံအောင်တွေ့တာနဲ့တွေ့တာလားနံအောင်တွေ့တာယမတွေ့တာလားနံအောင်တွေ့တာနံဟုတ်ကပရမတ်လူကပြင်းညက်နံဟုတ်ကပရမတ်နက်ကပြင်းညက်နံဟုတ်ကပရမတ်ယမကပြင်းညက်ကဲနံဟုတ်တွေ့တာကလူတွေ့သေးရဲ့နက်ကတွေ့ရဲ့ယမကတွေ့ရဲ့ဘာဖြစ်လို့မတွေ့တာမရှိရင်ဘယ်လိုဆွဲမလဲအဲ့ဒါကိုတေကာတိတိဖြုတ်တယ်လို့ခေါ်တာအဲ့ဒီနေရုပ်တရားနှစ်ပါးပေါ်မှာဌာနုပဇာဖြင့်တင်စားပြီးတော့လူအစားစားနဲ့အစားစားဗြဟ္မအစားစားတိရစ္ဆာန်အစားစားပြိတ္တာအတူတကယ်အစားစားငရဲအစားစားလို့မခေါ်ကြဘူးလားအဲ့ဒါသမုတ်ရှိအခေါ်ရှိမသမုတ်လည်းရှိသမုတ်လည်းရှိကနံရုပ်ရှိတာဘယ်ပုံရှိတာလဲအနိစ္စဘယ်ပုံရှိတာလဲဒုက္ခဘယ်ပုံရှိတာလဲအနတ္တအနိစ္စဒုက္ခအနတ္တနေရှိတယ်ဗျအဲ့လိုစိတ်သိပုံမကောင်းလားအဲ့ဒါပွားလို့သိတာဟောပရမတ်တွေ့ပြီပရမတ်တွေ့သွားပြီပရမတ်တွေ့တော့ပြင်းညက်မပြောက်ဘူးလားလူလားနံနေရော
Nella Nani, Jamala Nani, Neuka permet, Lua Pina, Neuka permet, Neka Pina, Neuka permet, Jamaga Pina. Oh, never do it. As a pong punted. Tina do it, Ali. The million in a darling in it, we will Nangila. The meat with a la and Nandula. That with a la and Nandula. And then with the me, and then with a thousand, and then with the matter, the meal of Kwama. Lower Chipam. Talo Kopchipam. And then on Nandida, Ghana, Wunyanga, Nandiamiala. And then I yoked Yamiala. Nauna Ba. The Mila Nani. Tala Nani. Made the Mila Nani. Made Tala Nani. Nauka permet, made the Miga Piena, Nauka permet, Taga Piena, Nauka permet the Miga Piena. Piena to Cora build a Shira Mamo pay. Twitter now Twitter, no? The me do the land now Twitter. Start to land now Twitter. I started to be the Bajama Twitter. As a young Yin, swear to the end. Swear Maga, never swear for Luda. Never swear for Luda. Shira swear mano. You get pop your middle of a pin. Nandiaga digil on a pin. Pin now to the lamb shida. Mashida anexa. Pira mega or mobula. Now to the lamb shida. Mashida anexa, no? Pira mega. Mobula. She be the Piet Vada, but this are it. Toka this are no? Chenda de dialo senedia. Sene dialo a man did a che. Luchanda Nechanda de Machanda Twidian. Twidaga Luchanda la docatis. Nechanda la docatis. Yamachanda la docatis. Tibe lo mola. Docatis salo did a che. Luchanda Nechanda de Machanda lo Yumala. She am she be no? Read our man Muabula. Just seen it, the other. Seen it that be there, so they are. Tanala deal. Ubadan la deal. Can la deal. Prisa to by Tonyo Biel. No can as a medina. Niora desa. Senaba Mokona. Niora tra Kilita Machokula. Kana Machokula. As a Nick Banam Hopula. Canada she Nick Banyabam. Kanaga permet, Nauga permet. As a permet a pony Nick Bamiana. Who Nayuk Madrid, Canala Madrid, Twidaga, Anixa, Lekana Doka, Tessa, Doka, Lekana Doka, Tessa, and net a Lekana Doka, Tessa. TV, then. T days are known to mother with Amachola. Lucinet and Nala dear. Swellen and Uba and La dear. Kirita Wamachokula. Tiana that other Kirita Wachopo, a tika, Kirita Wacho Kama Waladina. Kama la Ubaga Waladina. What don't much at a procomle? Neighbor. She said Kanaga, Pipi, but this side. Tiraga. Tiraga. No Kanamalada. This has a good penagushi. There are good and penaba. Nalili. Ishe doego. Imaya Damalur Mabri Bandia in Logo Tradia, Koba Alioto, Jiwan Badi Pepsi, Bogdania Swabia, Upuzemi, Doka Tessadire Nyampi, Uzovai Shimpia, Imaya Damanu Damabri Bandia, in Logo Tradia, Koba Alioto, Jiwan Badi Pepsi. The man there, Romiago Puzemi, Dokate Satira Nyampi, Uzovai Shimpia, Imaya, the Manu, the Mabri Padia, Ilogo Tratia, Koba Alioto, Chimwapati Papi, Tanga Tangaro Shimiago Puzemi, Dokate Satira Nyampi, Uzovai Shimpia, Iketo, Pulo Ado, Dana Kudo, Pina Kudo, the Mari Kudo,
ဝိပဿနာကုသိုလ်ဒါနကုသိုလ်သီလကုသိုလ်အဋိဌံကုသိုလ်ပါရမီကုသိုလ်ဝိပဿနာမာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးယုံဉာဏ်တရားတို့၏မဖြစ်ဝေရာချုပ်ငြိမ်းရပါလို့အရှင်ဘုရားသူကုသိုလ်ရဲ့အကျိုးကိုလေးမိခင်ဖခင်ကျေးဇူးရှင်တို့အား၎င်းအနာမတက်ကတန္တရာမစာယီတော်ဆက်ခဲ့ဘူးသောမိခင်ဖခင်ကျေးဇူးရှင်အပေါင်းတို့အား၎င်းအာဇရိယာနိစ္စဆရာသမားတို့အား၎င်းဤပါတံပရိသနိစ္စတရားနာအစည်းအဝေးတို့ကြွလာတရားနာပရိသတ်တို့အား၎င်းရေပြည့်တဲ့နှင့်ပြည့်ရှင်မင်းတို့အား၎င်းငရဲတဲ့နှင့်ယမမင်းတို့အား၎င်းကိုယ်ဆောင်နဲ့အိမ်ဆောင်နဲ့အကြောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ဂုံမစိုးနဲ့ရုပ်ခစိုးနဲ့အာကာသစိုးနဲ့တောဆောင်နဲ့တောင်ဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့သာသနာတော်ဆောင်နဲ့စတုလောကပါဠနဲ့မင်းကြီးမှစ၍30ပုံကျင်နေကြကုန်သောဝေနေယဒုက္ခိတဒုက္ခိတသတ္တဝါပေါင်းတို့အားဘာစီယာမအမြတ်ပေးဝေပါဝင်အမြတ်ပေးပါဝင်အမြတ်ရကြသည်ဖြစ်၍ကိုယ်စိတ်ဓာတ်ကြမ်းမှချမ်းသာကြပါသည်ဒုက္ခိတကိုယ်စံကြမ်းရတာချမ်းသာရှိရမယ်မုဒိတာပြီးတော့ဝမ်းရောက်တဲ့ရှိတာဘဝင်တုဖြစ်ကြပါသည်တည်းယနေ့တခုပြည့်တဲ့ကုသိုလ်အပေါင်းကိုလူနဲ့တည်းမှာတတ်တော်အပေါင်းတို့အမြတ်ရသည်ချင်းကညီညာညှပ်ပြအမြတ်ပြေဝေကြပါစို့